န်ဗုဒ္ဓေအထဝီတင်္စအထဝီတင်္စဆိုတာ28ကျူ28ကျိတ်သောဘုရားရှင်တို့ကိုရှိခိုးတာတန်ဗုဒ္ဓေအထဝီတင်္စဟုတ်ပြီနော်ဒွါဒတင်္စတဟတကေဆိုတာ12000သောဘုရားရှင်တို့ကိုရှိခိုးတာနော်ပင်စတတသဟတာနိဆိုတာ9သိန်းကုန်သောဘုရားရှင်တို့ရှိခိုးတာ9သိန်း2000 9သိန်းဒွါဒတင်္စနော်ဒွါဒ12000နှစ်ကျိတ်ရှိစုသောဘုရားရှင်တို့ကိုရှိခိုးတယ်လို့ဆိုလိုတာဘယ်လောက်လဲ9သိန်း1000 2000နှစ်ကျိတ်ရှိစုပြောကြည့်မယ်9သိန်း2000 9သိန်း1000 2000နှစ်ကျိတ်ရှိစုတန်ဗုဒ္ဓေအထဝေသင်္စာဒွါဒသင်္စာသဟတကေပန်စာတတသဟတာနိနမာမိတိရတာမဟံနမာမိရှိခိုးပါ၏တိရတာဥကောင်းယတနာမြတ်အင်္ဂါဖြစ်နော်နမာမိတိရတာမဟံအဟံတပြည့်တော်ဒီနမာမိယုတိမြတ်တို့ရှိခိုးပါ၏ဖះကိုရှိခိုးတာပဲဖះကုံတော်ပဲဟုတ်ပြီလားပြီးမှအပ္ပကဝါလူကဂင်္ဂါတဲ့ဂင်္ဂါမြတ်ကမ်းမှာရှိတဲ့တဲလုံးလေးတွေကအပ္ပကနဲပါသေးတယ်တဲ့ဇာလားဂင်္ဂါမြတ်ကမ်းတဲကတကယ်တော့မနဲဘူးနော်နဲပါသေးတယ်တဲ့အပ္ပကဝါလူကဂင်္ဂါအနန္တနိဗ္ဗုတာဇီနာပရိနိဗ္ဗာန်ဝင်ဆံတော်မူသွားတဲ့မြတ်စွာဘုရားရှင်တွေကတော့အနန္တပဲတဲ့ရေတွက်လို့မကုန်ဘုရားအဆူဆူပွင့်တော်မူခဲ့ပြီဇာလားတကယ်ဒီမိုက်တွေဒါတန်ဝေကလည်းယူဖို့ကောင်းတယ်နော်ဖျားပေါင်းဂင်္ဂဝါလူတဲစုမကများပြားလောက်တဲ့ရှင်တော်ဗုဒ္ဓတွေပွင့်တော်မူလို့ပရိနိဗ္ဗာန်ဝင်ဆံတော်မူခဲ့တာတော့ဦးဇင်းတို့အခုတည်းဒီနိဗ္ဗာန်မရောက်သေးဘူးဟုတ်တယ်မလားအဲ့ဒီလိုမျိုးအဲ့ဒီမှာပြီးမှနောက်ဆုံးမှာဒါဆူတောင်းတာဟုတ်လားအပ္ပကဝါလူကဂင်္ဂအနန္တာနေဗုဒ္ဓဇိနာတေတံဓမ္မင်္စတန်ကင်္စဆက်ပြီးရှိခိုးတယ်အဲ့ဒီဘုရားရှင်တို့ကို၎င်းထိုဘုရားရှင်တို့ဤဓမ္မင်္စတရားတော်ကို၎င်းတန်ကင်္စတန်ဃာတော်ကို၎င်းနော်တေတံဓမ္မင်္စတန်ကင်္စအာဓာရိနာနမမဟံအာဓာရိနာယူသည်လေးစွာဆိုဟုတ်လားနမမိအဟံတပြည့်တော်သည်ရှိခိုးပါ၏ဂင်္ဂဝါလူတဲစုမကပွင့်တော်မူတဲ့ရှင်တော်ဗုဒ္ဓအဆူဆူကို၎င်းထိုရှင်တော်ဘုရားတို့ရဲ့တရားတော်တွေကို၎င်းတန်ခါတော်တွေကို၎င်းရှိခိုးတယ်ဆိုတော့ဘုရားပွင့်သမျှဘုရားကိုရှိခိုးလိုက်တာပဲမကောင်းလားကောင်းလားဘုရားတရားတန်ခါအားလုံးကိုရှိခိုးလိုက်တာဘလောက်ဒီကောင်းဘလောက်ကုသိုလ်မင်္ဂလာကြီးမြတ်သွားတယ်နော်အဲ့ဒါပဲနောက်ဆုံးမှဆုတောင်းကာတာတွေကဟုတ်ပြီလားလာတာအဲ့ဒီလိုအာဒါနိနနမမဟံနမကာရာနုဘာဝေနအခုလိုရှိခိုးရတဲ့တကိုးတေသောအာနုဘော်တော်ကြောင့်ဆိုဒါဆုတောင်းလိုက်နမကာရာနုဘာဝေနဟုတ်ပြီနော်ဟိတ်တဝါတဘေဥပဒဝေအလုံးစုံကုန်သောဥပဒဝေတို့ကိုပယ်ဆုံး၍ဟိတ်တဝါနော်ဘေဥပဟုသမျှကိုပယ်ဆုံး၍အနေကအန္တရာယာပိဓမ္မမကများစွာဂုံသောအန္တရဲ့အပေါင်းတို့သည်အတေတတော်ဆိုတာအကျွင်းအကြံမရှိသောအဖြစ်ဝိနတန်တုကင်းကွာချုပ်ပြောက်ပါစေတည်းဟုတ်လားအဲ့ဒီလိုမျိုးဒါဖျားရှိကိုပြီးဆုတောင်းတာပဲဒါကြောင့်မို့နိုင်ငံခြားမှာရောက်တဲ့အမျိုးကောင်းသားတွေမိဘကိုပြုစုလုပ်ခြင်းလို့အန္တရာယ်ကြားကနေဟုတ်လားသူများနိုင်ငံမှာနေရတာမလွယ်ဘူးလေဟုတ်တယ်မလားအဲ့ဒါကြောင့်တန်ဗုဒ္ဓေကာတာအမြဲတမ်းပူဇော်နေလို့မရဘူးလားရလားပဋိစိတ်လို့လည်းရတယ်နော်ကာတာတန်ဗုဒ္ဓေကာတာအဲ့ဒီဒါ3ခါတာကိုစတ်ထားတာဟုတ်ပြီလားအဲ့ဒါပြီးတာနဲ့ပဋိတစ်လုံးချတနေ့ပဋိတစ်ပတ်မနက်တစ်ပတ်နေ့လည်းတစ်ပတ်ညတစ်ပတ်ဒါမှမဟုတ်ရင်ပဋိမစိတ်လဲကိုအလုပ်လုပ်ရင်းနဲ့ရွတ်နေပေါ့ဒါဖျားရှိခိုးတာပဲမကောင်းဘူးလားကောင်းလားဒါပါပဲပြောဦးဇင်းတို့ကဗုဒ္ဓဝါဒလေဒါကတော့သူတော်ဘာတွေကတော့ပြောမှာပေါ့ဝိပဿနာရှုဝိပဿနာမှာလူငယ်တွေမှမရှုလို့မှမရသေးတာဟုတ်လားဒီလိုပဲဖရာတရားတန်ခါကိုယုံကြည်မှုစွမ်းအားဖြင့် mind power ကိုမြင့်တင်ထားတာဒါ psychology ပဲငါမှဖရာကုံတော်တွေရှိတယ်ဖရာကိုငါပူဇော်နေတယ်ဆိုတော့စိတ်ဓာတ်ကတက်ကြွနေတယ်အဲ့ဒီကကိုယ့်ရဲ့လုပ်ငန်းတွေအဆင်ပြေလာတယ် BN တွေကင်းလာတာဟုတ်ပြီလားဒါတန်ဗုဒ္ဓေခါ